အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းအတုမရှိဖျားသခင်ကိုတော်တိုင်1ဖျားသခင်ဤအခွင့်အာဏာ1စရုဒ္ဓနေ့တွင်ဖျားသခင်သည်သူ၏ဩဇာအာဏာကိုနောက်တစ်ကြိမ်အသုံးပြုသည့်အခါတွင်လူသားတို့၏ယာသည်များနေ့များနှစ်များပေါ်ပေါက်လာသည်ဖန်ဆင်းရှင်သည်သူ၏အစီအစဉ်တို့ကိုပြီးပြည့်စုံစေရန်သူ၏နှုတ်ကပတ်တော်တို့ကိုအသုံးပြုခဲ့သည်ဤသို့ဖြင့်သူ့အစီအစဉ်၏ပထမ3ရက်ကိုဖြတ်တန်းခဲ့သည်ဤ3ရက်အတွင်းတွင်ဖျားသခင်သည်အလုရှုပ်သည့်ပုံမောပန်းသည့်ပုံမရှိဘဲသူ့အစီအစဉ်၏အံ့ဩဖွယ်ပထမ3ရက်ကိုဖြတ်တန်းခဲ့ပြီးကဘာ၏အခြေခံကြသောပြောင်းလဲခြင်းဖြစ်သည့်ကြီးမားသည့်ဆောင်ရွက်မှုကြီးကိုပြီးမြောက်ခဲ့သည်အသစ်ဆက်ဆက်ကဘာသည်သူ့ရှေ့တွင်ပေါ်ထွက်လာခဲ့ပြီးသူ၏အတွေးထဲတွင်ပိတ်ဖုံးထားသည့်လှပသည့်ရုပ်ပုံကားချက်သည်ဖျားသခင်၏နှုတ်ကပတ်တော်အတွင်းတွင်အစိတ်အပိုင်းတစ်ခုချင်းစီပေါ်ထွက်လာခဲ့သည်အရာဝတ္ထုအသစ်များပေါ်ထွက်လာသည့်ပုံစံမှာမွေးကင်းစကလေးတဦးမွေးဖွားလာတဲ့ကဲ့သို့ဖြစ်ပြီးဖန်ဆင်းရှင်သည်တစ်ချိန်ကသူ့အတွေးထဲတွင်သာရှိခဲ့ပြီးယခုတက်ဝင်လှုပ်ရှားလာသည့်ပုံစံအပေါ်တွင်ကျေနပ်အားရလေသည်ဤအချိန်တွင်သူ့နှလုံးသားသည်ကျေနပ်မှုအနှဲငယ်ကိုရခဲ့သည်တို့ရာတွင်သူ၏အစီအစဉ်သည်အစပြုစသာရှိခဲ့သေးသည်မျက်စိတမိတ်အတွင်းတွင်နေ့သစ်တစ်ခုရောက်ရှိလာခဲ့သည်ဖန်ဆင်းရှင်၏အစီအစဉ်တွင်နောက်စာမျက်နှာကအဘယ်အရာဖြစ်သနည်းသူအဘယ်အရာကိုပြောခဲ့သနည်းသူ၏ဩဇာအာဏာကိုမြည်သို့အသုံးပြုခဲ့သနည်းတစ်ချိန်တည်းတွင်ပင်မြည်သည့်အရာဝတ္ထုအသစ်များကဤကဘာသစ်စီသို့ရောက်ရှိလာခဲ့သနည်းဖန်ဆင်းရှင်၏လမ်းညွှန်မှုနောက်တွင်အရာအလုံးအပေါ်ဖျားသခင်၏ဖန်ဆင်းခြင်း4ရက်မြောက်နေ့အပေါ်ကိုအာယုံစူးစိုက်လာပါပြီနောက်ထပ်အသစ်စတင်သည့်နေ့တစ်နေ့ဖြစ်သည်ဖန်ဆင်းရှင်အတွက်မူနောက်ထပ်အံ့ဩဖွယ်နေ့တစ်နေ့ဖြစ်ပြီးယနေ့လူသားမျိုးနွယ်အတွက်အလွန်အရေးကြီးသည့်နောက်ထပ်နေ့တစ်နေ့ပင်ဖြစ်သည်မှာယုံမှားဖွယ်ရာမရှိပေအဖိုးမဖြတ်နိုင်သည့်နေ့တစ်နေ့ပင်အမှန်ဖြစ်သည်ယင်းနေ့သည်မြည်ကဲ့သို့အံ့ဩစရာကောင်းသည်နီမြည်ကဲ့သို့အလွန်အရေးကြီးသည်နီမြည်ကဲ့သို့တန်ဖိုးဖြတ်၍မရသည်နီဖန်ဆင်းရှင်မိန့်ကြားသည့်နှုတ်ကပတ်တော်တို့ကိုဥစွာကြားနာကြစို့တဖန်ဖျားသခင်ကနေ့နှင့်ညဉ့်ကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာကြက်၌အလင်းအိမ်တည်စေနမိတ်လက္ခဏာချင်းချက်သောအချိန်နေ့ရက်အပိုင်းအခြားနှစ်အပိုင်းအခြားဖို့ဖြစ်စေမိုးကောင်းကင်မျက်နှာကြက်၌တည်၍မြေကြီးလင်းစရာအလင်းအိမ်ဖြစ်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏ကဘာဦးကျမ်း1:14-15ဤသည်မှာကဘာပေါ်တွင်6သွေ့သည့်ကုန်းမြေနှင့်အပင်များကိုဖန်ဆင်းပြီးနောက်တွင်ဖန်ဆင်းခံများထင်ရှားပြသခဲ့သည့်ဖျားသခင်၏ဩဇာအာဏာကိုနောက်တစ်ခါအသုံးပြုခြင်းဖြစ်သည်ဖျားသခင်အတွက်ဤကဲ့သို့သောအပြုအမူမျိုးကအလားတူပင်လွယ်ကူသည်အဘယ်ကြောင့်ဆိုသောဖျားသခင်တွင်ဤကဲ့သို့သောတန်ခိုးရှိသောကြောင့်ဖြစ်သည်ဖျားသခင်သည်သူ၏နှုတ်ကပတ်တော်ကဲ့သို့ကောင်းမွန်သည်သူ၏နှုတ်ကပတ်တော်သည်ပြီးပြည့်စုံလိမ့်မည်ဖျားသခင်သည်ကောင်းကင်တွင်အလင်းအိမ်ဖြစ်ပေါ်စေရန်အမိန့်ပေးခဲ့ပြီးဤအလင်းအိမ်သည်ကောင်းကင်နှင့်မြေကြီးတွင်ထွန်းလင်းခဲ့ရုံမကနေ့နှင့်ညရာသီဥတုနေ့ရက်များနှစ်များ၏သင်္ကေတအနေနှင့်လည်းအစေခံခဲ့သည်ဤနည်းအားဖြင့်ဖျားသခင်သည်သူ၏နှုတ်ကပတ်တော်တို့ကို
မိန်ကြားလိုက်သည့်အခါတွင်ဖျားသခင်ပြီးမြောက်လိုသည့်လှုပ်ဆောင်ချက်တိုင်းသည်ဖျားသခင်ချမှတ်ခဲ့သည့်ပုံစံနှင့်ဖျားသခင်၏ဆိုလိုချက်အတိုင်းပြည့်စုံခဲ့သည်ကောင်းကင်တွင်ရှိသည့်အလင်းအိမ်သည်အလင်းထုတ်လွှတ်နိုင်သည့်အရာဝတ္ထုဖြစ်သည်၎င်းတို့သည်ကောင်းကင်ကိုထွန်းလင်းစေနိုင်သည်မြေကြီးနှင့်ပင်လယ်ကိုထွန်းလင်းစေနိုင်သည်ဖျားသခင်အမိန့်ပေးသည့်စီးချက်နှင့်ကြိမ်နှုံးအရာလဲပတ်ကြပြီးကုန်းမြေပေါ်၌မတူညီသည့်အချိန်ကာလများတွင်အလင်းပေးပြီးဤနည်းလမ်းအပြင်အလင်းဤလဲပတ်ခြင်းဆက်ဝိုင်းကကုန်းမြေဤအရှိနှင့်အနောက်တွင်နေ့နှင့်ညကိုဖြစ်ပေါ်စေခဲ့သည်၎င်းတို့သည်နေ့နှင့်ညအတွက်သင်္ကေတအနေနှင့်သာမဟုတ်ဘဲဤမတူညီသည်စက်ဝန်းများမှတဆင့်လူသားမျိုးနွယ်ဤပွဲတော်များအမျိုးမျိုးသောအထူးနေ့ရက်များကိုလည်းမှတ်သားပေးသည်၎င်းတို့သည်ဖျားသခင်ပြုလုပ်ခဲ့သည့်လေးရာသီဖြစ်သောຫນွေဥရာသီຫນွေရာသီစောင်းဥရာသီစောင်းရာသီတို့အတွက်ပြီးပြည့်စုံသည့်ဖြည့်စွက်မှုနှင့်လိုက်ဖက်မှုဖြစ်ပြီးလူသားမျိုးနွယ်တို့၏လနှင့်သက်ဆိုင်သည့်အချိန်ကာလများနေ့ရက်များနှင့်နှစ်များအတွက်ပုံမှန်ဖြစ်ပြီးတိကျသည့်အမှတ်အသားအနေနှင့်လိုက်ဖက်ညီစွာအတူတကွအစေခံသည်လူသားတို့လေယာစိုက်ပျိုးရေးဖြစ်ပေါ်ပြီးနောက်တွင်သာဖျားသခင်ဖန်ဆင်းခဲ့သည့်အလင်းအိမ်ကြောင့်ဖြစ်ပေါ်ခဲ့သည့်လနှင့်သက်ဆိုင်သည့်အချိန်ကာလများနေ့ရက်များနှင့်နှစ်များခွဲခြားခြင်းကိုလူသားတို့ကြုံတွေ့ပြီးစတင်နားလည်လာခြင်းဖြစ်တော်လဲအမှန်တကယ်တွင်ယနေ့လူတို့နားလည်သည့်လနှင့်သက်ဆိုင်သည့်အချိန်ကာလများနေ့ရက်များနှင့်နှစ်များသည်အရာအလုံးအပေါ်ဖျားသခင်၏ဖန်ဆင်းခြင်းလေးရက်မြောက်နေ့တွင်ကတည်းကကြာမြင့်စွာဖြစ်ပေါ်ခဲ့ပြီးဖြစ်သည်ထိုကဲ့သို့ပင်လူသားတို့တွေ့ကြုံရသည့်ຫນွေဥရာသီຫນွေရာသီစောင်းဥရာသီနှင့်စောင်းရာသီတို့၏ပြောင်းလဲခြင်းစက်ဝန်းများသည်အရာအလုံးအပေါ်ဖျားသခင်၏ဖန်ဆင်းခြင်းလေးရက်မြောက်နေ့ကတည်းကဖြစ်ပေါ်ခဲ့သည်မှာကြာလပေပြီဖျားသခင်ဖန်ဆင်းခဲ့သည့်အလင်းအိမ်သည်လူသားများအတွက်နေ့နှင့်ညအကြားပုံမှန်တိကျစွာနှင့်ရှင်းရှင်းလင်းလင်းခွဲခြားစေနိုင်ခဲ့ပြီးနေ့ရက်များကိုရေတွက်နိုင်စေခဲ့ကာလနှင့်သက်ဆိုင်သည့်အချိန်ကာလများနှစ်များကိုရှင်းလင်းစွာမှတ်သားနိုင်စေခဲ့သည်လပြည့်နေ့သည်တလပြည့်သည့်နေ့ဖြစ်ပြီးဤအချက်မှာအလင်းအိမ်ဤတောက်ပခြင်းကစက်ဝန်းအသစ်တစ်ခုစပြီးဆိုသည်ကိုလူသားကသိရှိခဲ့သည်လနှင့်ပတ်သက်သည့်ကာလအသစ်စတင်ပြီဟုလူသားကိုပြောလိုက်သည့်လတဝက်ရှိသည့်နေ့သည်တလဤတဝက်ကိုရောက်သည့်နေ့ဖြစ်ပြီးဤအချက်မှာလနှင့်ပတ်သက်သည့်ကာလတစ်ခုတွင်ဘယ်နှရက်ဘယ်နှညရှိသည်ရာသီတစ်ခုတွင်လနှင့်ပတ်သက်သည့်ကာလဘယ်နှခုရှိသည်တစ်နှစ်တွင်ရာသီမည်မျှရှိသည်ဆိုသည်ကိုသိရှိနိုင်ပြီးအားလုံးသည်ပုံမှန်ဖြစ်ပေါ်ပြသနေသည်ထို့ကြောင့်လူသားသည်အလင်းလှည့်ပတ်ခြင်းအပြင်မှတ်သားထားသည့်လနှင့်သက်ဆိုင်သည့်အချိန်ကာလများနေ့ရက်များနှင့်နှစ်များကိုလွယ်လွယ်ကူကူနှင့်မှတ်သားသိရှိနိုင်ခဲ့သည်ဤအချိန်မှစပြီးလူသားမျိုးနွယ်နှင့်အရာအလုံးသည်အလင်းလှည့်ပတ်ခြင်းအပြင်ဖြစ်ပေါ်သည့်ရာသီဥတုပြောင်းလဲခြင်းများနေ့နှင့်ညပုံမှန်ပြောင်းလဲခြင်းများကြားတွင်သတိမမူမိပဲအသက်ရှင်ခဲ့ကြသည်ဤသည်မှာလေးရက်မြောက်နေ့တွင်ဖန်ဆင်းရှင်၏အလင်းအိမ်ကိုဖန်ဆင်းခြင်း၏အရေးပါမှုဖြစ်သည်အလားတူပင်ဖန်ဆင်းရှင်၏ဤလှုပ်ဆောင်ချက်၏ဥတီချက်နှင့်အရေးပါမှုတို့သည်သူ၏ဩဇာအာဏာနှင့်တကိုးတို့နှင့်ခွဲခြား၍မရပေထို့ကြောင့်ဖျားသခင်ပြုလုပ်ခဲ့သည့်အလင်းအိမ်နှင့်ဤအလင်းအိမ်ကလူသားအပေါ်ကိုမကြာမီတည်ဆောင်လာမိတန်ဖိုးသည်ဖန်ဆင်းရှင်၏ဩဇာအာဏာကိုအသုံးချခြင်း၏နောက်ထပ်ပိုင်နိုင်မှုတစ်ခုဖြစ်သည်ဤကဘာသစ်တွင်လူသားမျိုးနွယ်ပေါ်ထွက်လာရန်ကြံရှိသေးသည့်နေရာတွင်ဖန်ဆင်းရှင်သည်မကြာခင်တွင်သူဖန်ဆင်းမိသက်ရှိအသည့်အတွက်ညနေနှင့်မနက်မိုးမျက်နှာကျက်
ကုန်းမြေနှင့်ပင်လေမြက်ပင်ဆေးပင်နှင့်အမျိုးမျိုးသောတစ်ပင်များအလင်းအိမ်ရာသီဥတုနေ့ရက်များနှစ်များကိုပြင်ဆင်ပြီးကြပြီဖန်ဆင်းရှင်ဤဩဇာအာဏာနှင့်တကိုးတို့သည်သူဖန်ဆင်းခဲ့သည့်အရာဝတ္ထုအသစ်တစ်ခုစီတိုင်းတွင်ဖော်ပြနေသည်ထို့ပြင်သူ၏နှုတ်ကပတ်တော်များနှင့်ပြီးမြောက်မှုများသည်အနှဲငယ်မျှပင်ရပ်တန့်ခြင်းမရှိအနှဲငယ်မျှပင်မကိုက်ညီမှုမရှိဘဲတပြိုင်နက်ဖြစ်ပေါ်ခဲ့သည်ဤအရာဝတ္ထုအသစ်များအလုံးပေါ်ပေါက်လာခြင်းသည်ဖန်ဆင်းရှင်၏ဩဇာအာဏာနှင့်တကိုးတို့၏တတ်သေးဖြစ်သည်ဖျားသခင်သည်သူ၏နှုတ်ကပတ်တော်ကဲ့သို့ကောင်းမွန်သည်သူ၏နှုတ်ကပတ်တော်သည်ပြီးမြောက်လိမ့်မည်ဖြစ်ကာပြီးမြောက်မှုသည်လည်းထာဝရတည်သည်ဤအချက်ကမြည်သည့်အခါမျှမပြောင်းလဲပေအတိတ်တွင်ထိုကဲ့သို့သာဖြစ်ခဲ့ပြီးယနေ့တွင်လည်းထိုကဲ့သို့သာဖြစ်ကာထာဝရကာလတိုင်းထိုကဲ့သို့သာဖြစ်လိမ့်မည်ဤကျမ်းစာဤနှုတ်ကပတ်တော်များကိုတစ်ကြိမ်ထပ်ကြည့်လိုက်ပါကဤနှုတ်ကပတ်တော်များသည်သင်တို့အတွက်လက်ဆက်သည်ဟုထင်ရသလောအကြောင်းအရာအသစ်များကိုတွေ့မြင်ခဲ့ပြီးပြီလောထို့ပြင်ရှာဖွေတွေ့ရှိမှုအသစ်များပြုခဲ့သလောဤသည်မှာဖန်ဆင်းရှင်၏လှုပ်ဆောင်ချက်များသည်သင်တို့၏နှလုံးသားကိုဝင်ရောက်မှွေနှောက်ခဲ့သည့်အတွက်ကြောင့်ဖြစ်ပြီးသူ၏ဩဇာအာဏာနှင့်တကိုးအပေါ်သင်တို့၏သိမြင်မှုဥတီချက်ကိုလမ်းညွှန်ပေးခဲ့ပြီးသင်တို့ကိုဖန်ဆင်းရှင်အပေါ်နားလည်နိုင်စေခဲ့သည်ထို့ပြင်သူ၏လှုပ်ဆောင်မှုများနှင့်ဩဇာအာဏာတို့သည်ဤနှုတ်ကပတ်တော်တို့အပေါ်တွင်အသက်ကိုအနှင်းပေးခဲ့သည်ထို့ကြောင့်ဤနှုတ်ကပတ်တော်တို့တွင်လူသားသည်ဖန်ဆင်းရှင်၏ဩဇာအာဏာ၏စစ်မှန်ထင်ရှားသည့်ဖော်ပြချက်ကိုတွေ့မြင်ခဲ့ပြီးဖန်ဆင်းရှင်၏ထူးမြတ်ခြင်းကိုဧကန်အမှန်မျက်မြင်တွေ့ခဲ့ကာဖန်ဆင်းရှင်၏ဩဇာအာဏာနှင့်တကိုးတို့၏ထူးခြားစမ်းကြယ်မှုကိုရှုမြင်ခဲ့ရသည်ဖန်ဆင်းရှင်၏ဩဇာအာဏာနှင့်တကိုးတို့သည်အံ့ဩဖွယ်ရာဖြစ်ရများတစ်ခုပြီးတစ်ခုဖြစ်ပေါ်စေသည်သူသည်လူသား၏အာယုံစိုက်မှုကိုဆွဲဆောင်ပြီးလူသားသည်ဖျားသခင်ကမိမိဩဇာအာဏာကိုအသုံးချမှုမှပေါ်ပေါက်လာသည့်အံ့ဩဖွယ်လှုပ်ဆောင်ချက်များကိုမှင်တက်ပြီးငေးဆိုင်မကြည့်ဘဲမနေနိုင်ပေသူ၏ထူးခြားစမ်းပြသည့်တကိုးသည်ကျေနပ်ပျော်ရွှင်မှုများတစ်ခုပြီးတစ်ခုဖြစ်စေပြီးလူသားသည်ဖန်ဆားခံရလျက်အလွန်ပျော်ရွှင်ကာလေးစားကြည်ညိုမှုနှင့်ပင့်သက်ရှိုင်မောလျက်အံ့ဩမှင်တက်ပြီးကောင်းကြီးဩဘာပေး၏ထို့အပြင်လူသားသည်တိတိတသာစိတ်လှုပ်ရှားလျက်သူ့အထဲတွင်လေးစားမှုရိုသေလေးမြတ်မှုနှင့်တွေ့တာမှုတို့ထွက်ပေါ်လာသည်ဖန်ဆင်းရှင်၏ဩဇာအာဏာနှင့်လှုပ်ဆောင်မှုတို့သည်လူသား၏ဝိညာဉ်အပေါ်တွင်ကြီးမားသည့်တက်ရောက်မှုရှိပြီးလူသား၏ဝိညာဉ်ကိုတန်ရှင်းစေသည့်အပြင်လူသား၏ဝိညာဉ်ကိုကျေနပ်စေသည်သူ၏အတွေးတစ်ခုစီတိုင်းသူ၏မိန့်မြွက်ချက်တစ်ခုစီတိုင်းသူ၏ဩဇာအာဏာကိုထုတ်ဖော်မှုတစ်ခုစီတိုင်းသည်အရာအလုံးကြားတွင်အပြောင်မြောက်ဆုံးလက်ရာဖြစ်ပြီးဖန်ဆင်းခံဖြစ်သည့်လူသားများ၏လေးနက်သည့်နားလေသိမြင်မှုနှင့်အထိုက်တန်ဆုံးဖြစ်သည့်ကြီးမြတ်သည့်ဆောင်ရွက်မှုတစ်ခုဖြစ်သည်ဖန်ဆင်းရှင်၏နှုတ်ကပတ်တော်မှပေါ်ပေါက်လာသည်ဖန်ဆင်းခံတိုင်းကိုရေတွက်သည့်အခါတွင်ငါတို့၏ဝိညာဉ်များသည်ဖျားသခင်တကိုး၏အံ့ဩဖွယ်ရာထံဆွဲဆောင်ခံရသည်အရာအလုံးကိုဖျားသခင်၏ဖန်ဆင်းခြင်း9ရက်မြောက်နေ့ဖြစ်သည့်နောက်တစ်နေ့တွင်ငါတို့သည်ဖန်ဆင်းရှင်၏ခြေရာများနောက်ကိုလိုက်နေကြတော့သည်ဖန်ဆင်းရှင်၏လှုပ်ဆောင်မှုများကိုထပ်ကြည့်ရင်တမန်ကျမ်းစာ၏ကျမ်းပိုက်များကိုတပိုက်ချင်းဆက်ဖတ်ကြစို့9ရက်မြောက်နေ့တွင်မတူညီကွဲပြားသည့်တက်ရှိပုံစံများသည်ဖန်ဆင်းရှင်၏ဩဇာအာဏာကိုအမျိုးမျိုးသောနီလန်းများနှင့်ပြသကြသည်ကျမ်းစာကဤသို့ပြောသည်
တဖန်ဖျားသခင်ကအသက်ရှင်၍လှုပ်ရှားတတ်သောတိရစ္ဆာန်တို့ကိုရေသည်များပြားစွာမွေးဖွားစေငှက်တို့လည်းမြေပေါ်မိုးကောင်းကင်မျက်နှာချက်ပြင်ဝဲပြန်စေဟုအမိန့်တော်ရှိ၏ထို့သောလျင်ရေသည်တိရစ္ဆာန်အမျိုးအလိုက်များပြားစွာမွေးဖွား၍ငါးကြီးအစရှိသောအသက်ရှင်၍လှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းပြန်တတ်သောငှက်မျိုးအပေါင်းတို့ကို၎င်းဖျားသခင်ဖန်ဆင်း၍ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ကဘာဦးကျမ်း1:20-21ကျမ်းစာကရှင်းလင်းစွာပြောထားသည်ဤနေ့ရက်တွင်ဖျားသခင်သည်ရေထဲ၌သတ္တဝါများလေပေါ်တွင်ငှက်များကိုဖန်ဆင်းခဲ့သည်တနည်းအားဖြင့်ဆိုသောသူသည်ငါးနှင့်ငှက်အမျိုးမျိုးကိုဖန်ဆင်းပြီး၎င်းတို့ကိုအမျိုးအစားအလိုက်ခွဲခြားသတ်မှတ်ခဲ့သည်ဤနည်းလမ်းနှင့်ကဘာမိုးကောင်းကင်နှင့်ရေတို့သည်ဖျားသခင်၏ဖန်ဆင်းခြင်းတို့နှင့်ပြည့်စုံနေခဲ့သည်ဖျားသခင်၏နှုတ်ကပတ်တော်တို့ကိုမိန့်ကြားလိုက်သည့်အခါတွင်သက်ရှိသတ္တဝါအသစ်များသည်မတူညီသည့်ပုံစံတစ်ခုစီနှင့်ဖန်ဆင်းရှင်၏နှုတ်ကပတ်တော်တို့အကြားတွင်ချက်ချင်းရှင်သန်လာခဲ့သည်သူတို့သည်ကဘာပေါ်တွင်နေရာရရန်အတွက်တိုးဝှေ့ရင်ပျော်ရွှင်လျက်ခုံပေါက်မြူးထူရန်ဝင်လာခဲ့ကြသည်ပုံသဏ္ဍာန်နှင့်အရွယ်အစားမျိုးစုံရှိသည့်ငါးများသည်ရေထဲတွင်ကူးခတ်ကြသည်အခွန်မာကောင်မျိုးစုံတို့သည်သဲထဲမှတိုးထွက်လာကြသည်အကြေးကွန်များပါသည့်အခွန်မာများပါသည့်ကြောရုံမဲ့သည့်သတ္တဝါတွေသည်ကြီးသည်ဖြစ်စေငယ်သည်ဖြစ်စေရှည်သည်ဖြစ်စေတိုသည်ဖြစ်စေမတူညီသည့်ပုံစံများနှင့်လျင်မြန်စွာကြီးထွားလာကြသည်ထိုနည်းတူပင်ပင်လယ်ရေညှိအမျိုးမျိုးတို့သည်မတူညီသည်ရေနေသတ္တဝါတို့၏လှုပ်ရှားမှုအပေါ်တွင်ရိမ့်နွဲ့ရင်ညင်သာစွာလှုပ်ရှားရင်တည်ငြိမ်နေသည့်ရေကိုလှုံ့ဆော်ရင်းနှင့်တက်ကြွစွာစတင်ကြီးထွားလာကြလိမ့်မည်မြန်လုံးတင့်တငယ်ချင်းများကိုခေါ်ခဲ့မြည်သည့်အခါမျှတင်အထီးကျန်ဖြစ်မည်မဟုတ်တော့ဟု၎င်းတို့ကိုပြောလိုက်သည့်အလားပင်ဖြစ်သည်ဖျားသခင်ဖန်ဆင်းခဲ့သည့်သက်ရှိသတ္တဝါအမျိုးမျိုးတို့သည်ရေတွင်ပေါ်လာသည့်အချိန်မှစ၍သက်ရှိအသစ်တကောင်ချင်းစီတိုင်းသည်အချိန်ကြာမြင့်စွာတည်ငြိမ်နေသည့်ရေများကိုတက်ဝင်လှုပ်ရှားလာစေခဲ့ပြီးခေတ်သစ်တစ်ခုကိုဖွင့်လှစ်ပေးခဲ့သည်ထိုအချိန်မှစပြီးသူတို့သည်အချင်းချင်းခိုဝင်တိုးဝှေ့ခဲ့ကြသည်မိတ်ဆွေဖွဲ့ခဲ့ကြသည်သူတို့ကြားတွင်ကင်းကွာမှုမထားကြတော့ပေရေသည်သူ၏ရင်ခွင်ထဲတွင်ခိုလုံသည့်သက်ရှိတိုင်းကိုပြုစုရင်းရေထဲတွင်ရှိသည်တရဝါများအတွက်ဖြစ်တည်ပြီးရေ၏ပြုစုဂရုစိုက်မှုကြောင့်ရေအတွက်သက်ရှိတိုင်းကဖြစ်တည်ခဲ့သည်တကောင်ချင်းစီတိုင်းကအခြားတကောင်အပေါ်တွင်အသက်ကိုဖြစ်တည်စေသည်တစ်ချိန်တည်းတွင်အသီးသီးကအလားတူပင်ဖန်ဆင်းရှင်၏ဖန်ဆင်းခြင်း၏စမ်းကြယ်မှုနှင့်ကြီးမြတ်မှုကိုဖန်ဆင်းရှင်၏ဩဇာအာဏာ၏မသာလွန်နိုင်သည့်တကိုးကိုတက်သေးခံခဲ့သည်ပင်လယ်သည်တိတ်ဆိတ်ခြင်းမရှိတော့သည့်အားလျော်စွာမိုးကောင်းကင်တွင်လည်းသက်ရှိတို့စတင်ပြည့်နှက်လာခဲ့သည်ငှက်အကြီးအသေးတို့သည်တကောင်ပြီးတကောင်မြေကြီးမှကောင်းကင်သို့ပြန်တက်သွားကြသည်ပင်လယ်ထဲကသတ္တဝါများကဲ့သို့မဟုတ်ပဲသူတို့တွင်ကြော်ရှင်းပြီးတင့်တယ်လှပသည့်သူတို့၏ပုံသဏ္ဍာန်များကိုဖုံးအုပ်ထားသည့်အမွှေးအတောင်များရှိကြသည်ဖန်ဆင်းရှင်ကသူတို့အပေါ်ချပေးသနာခဲ့သည့်ကျွမ်းကျင်မှုများနှင့်သူတို့၏အထူးလှုပ်ဆောင်ချက်များသူတို့၏လှပသည့်အမွှေးအတောင်များကိုဂုဏ်ယူဝင်ကြွားစွာပြသကြရင်းသူတို့၏အတောင်ပံများကိုခတ်ခဲ့ကြသည်သူတို့သည်မြက်ပြင်များနှင့်တောများတလျှောက်ကောင်းကင်နှင့်မြေကြီးကြားတွင်ကျွမ်းကျင်စွာနှင့်ခောက်တုတ်ခောက်ပြန်သွားလာရင်းလွတ်လပ်စွာပြန်တန်းခဲ့ကြသည်သူတို့သည်လေဤအလွန်ချစ်ခင်ရသူများဖြစ်ခဲ့ကြသည်အရာအလုံးဤချစ်ခင်ရသူတွေဖြစ်ခဲ့ကြလိမ့်မည်သူတို့သည်မကြာမီတွင်
ကောင်းကင်နှင့်မြေကြီးကိုချီနှောင်ပေးသူများဖြစ်လာကြမည်ဖြစ်ပြီးအရာအလုံးစီကိုသတင်းစကားများတည်ယူပေးကြမည်သူတို့သည်တခြင်းတီဆိုခဲ့ကြသည်ပျော်ရွှင်စွာနှင့်ထိုးဆင်းခဲ့ကြသည်သူတို့သည်တစ်ချိန်ကဘာမျှမရှိခဲ့သည့်ကဘာစီကိုရှင်လန်းမှုများရည်သံများနှင့်တက်ကြွမှုများတည်ဆောင်လာခဲ့ကြသည်သူတို့သည်သူတို့အပေါ်ကိုခြာပေးသနာခဲ့သည့်အသက်အတွက်ဖန်ဆင်းရှင်ကိုချီးမွမ်းရန်သူတို့၏နှလုံးသားအတွင်းကစကားလုံးများကိုအသုံးပြုပြီးသူတို့၏ကြည်လင်သာယာသည့်တခြင်းဆိုသံတို့ကိုအသုံးပြုခဲ့ကြသည်သူတို့သည်ဖန်ဆင်းရှင်၏ဖန်ဆင်းခြင်း၏ပြည့်စုံမှုစံကြယ်မှုတို့ကိုပြသရန်အတွက်ရှင်လန်းစွာကခုန်ခဲ့ကြသည်သူတို့သည်သူတို့အပေါ်ဖျားသခင်ချပေးသနာခဲ့သည့်ထူးမြတ်သည့်ဘဝမှတဆင့်ဖန်ဆင်းရှင်၏ဩဇာအာဏာကိုတက်တည်ခံရန်အတွက်သူတို့၏ဘဝတစ်ခုလုံးကိုအနှံကြလိမ့်မည်၎င်းတို့သည်ရေထဲတွင်ရှိသည်ဖြစ်စေကောင်းကင်တွင်ရှိသည်ဖြစ်စေဖန်ဆင်းရှင်၏ထိန်းချုပ်မှုအားဖြင့်ဤများပြားလှသည့်တက်ရှိများသည်မတူညီသည့်ဘဝပုံစံတို့နှင့်ဖြစ်တည်ခဲ့ကြသည်ဖန်ဆင်းရှင်၏ထိန်းချုပ်မှုအားဖြင့်၎င်းတို့သည်မိမိတို့နှင့်သက်ဆိုင်သည့်မျိုးစိတ်များအလိုက်အတူတကွစုဝေးခဲ့ကြသည်ဤနိယာမဤစည်းမျဉ်းကိုမြည်သည့်တရားဝါမျှမပြောင်းလဲနိုင်ပေဖန်ဆင်းရှင်က၎င်းတို့အတွက်ချမှတ်ထားသည့်ဘောင်များမှာမြည်သည့်အခါမျှကြော်မသွားဝင့်ကြတကဲ့သို့ကြော်သွားနိုင်သည့်အစွမ်းလည်းမရှိကြပေဖန်ဆင်းရှင်ချပေးခဲ့သည့်အတိုင်း၎င်းတို့ရှင်သန်နေထိုင်ကာပွားများခဲ့ကြသည်ဖန်ဆင်းရှင်က၎င်းတို့အတွက်ချမှတ်ထားခဲ့သည့်ဘဝပုံစံနှင့်နိယာမများအတိုင်းတသက်ဝေမတိန်လိုက်နာခဲ့ကြသည်ဖန်ဆင်းရှင်ကသူတို့ကိုပေးအပ်ခဲ့သည့်ကောင်းကင်ဘုံနှင့်ဆိုင်သောအမိန့်များနှင့်စီးမြင်များနားလည်သိရှိပြီးဖြစ်သည့်အမိန့်များကိုသတိပြုလျက်ယနေ့အထိစောင့်ထိန်ခဲ့ကြသည်၎င်းတို့သည်မိမိတို့၏ကိုယ်ပိုင်အထူးနည်းလမ်းဖြင့်ဖန်ဆင်းရှင်နှင့်စကားပြောခဲ့ကြပြီးဖန်ဆင်းရှင်၏ဆိုလိုရင်းကိုသဘောပေါက်ခဲ့ကြသည်သူ၏အမိန့်များကိုနာခံခဲ့ကြသည်ဖန်ဆင်းရှင်၏ဩဇာအာဏာကိုညီသူမျှလုံးဝမချိုးဖောက်ခဲ့ကြပေ၎င်းတို့အပေါ်တွင်ဖန်ဆင်းရှင်၏စိုးပိုင်မှုနှင့်အုပ်ချုပ်မှုတို့သည်သူ၏အတွေးထဲတွင်အလုတ်လုတ်ခဲ့ကြသည်မြည်သည့်စကားလုံးမျှထုတ်မပြောခဲ့တော်လဲဖန်ဆင်းရှင်၏ထူးခြားသည့်ဩဇာအာဏာသည်လူသားမျိုးနွယ်နှင့်မတူညီသည့်ဘာသာစကားလှုပ်ဆောင်မှုမပါဝင်သည်တိတ်ဆိတ်မှုမျိုးနှင့်အရာအလုံးကိုထိန်းချုပ်ခဲ့သည်ဤအထူးနည်းလမ်းနှင့်သူ၏ဩဇာအာဏာကိုအသုံးပြုမှုသည်လူသားကိုအသိပညာအသစ်ကိုရရှိစေခဲ့ပြီးဖန်ဆင်းရှင်၏ထူးခြားသည့်ဩဇာအာဏာအပေါ်တွင်ဖွင့်ဆိုမှုအသစ်များကိုပြုလုပ်စေခဲ့သည်ဤနေ့သစ်တွင်ဖန်ဆင်းရှင်၏ဩဇာအာဏာကိုအသုံးချခြင်းသည်ဖန်ဆင်းရှင်၏အတုမရှိခြင်းကိုနောက်တစ်ကြိမ်ပြသခဲ့ခြင်းပင်ဖြစ်ကြောင်းသင်တို့ကိုငါပြောရမည်ပြီးနောက်ကျမ်းစာ၏ဤအပိုက်ကနောက်ဆုံးစာကြောင်းကိုကြည်ကြစို့ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဤသည်မှာအဘယ်အရာကိုဆိုလိုသည်ဟုသင်တို့ထင်သည်။ဖျားသခင်၏စိတ်ခံစားချက်တို့သည်ဤနှုတ်ကပတ်တော်များထဲတွင်ပါဝင်နေသည်။သူဖန်ဆင်းခဲ့သည့်အရာအလုံးသည်အကောင်အထည်အဖြစ်ပေါ်လာပြီးသူနှုတ်ကပတ်တော်များကြောင့်ခိုင်မာစွာရပ်တည်လာပြီးတဖြည်းဖြည်းစတင်ပြောင်းလဲလာသည်ကိုဖျားသခင်စောင့်ကြည့်ခဲ့သည်။ဤအချိန်တွင်ဖျားသခင်သည်သူ၏နှုတ်ကပတ်တော်နှင့်ပြုလုပ်ခဲ့သည့်အရာဝတ္ထုအမျိုးမျိုးနှင့်သူပြီးမြောက်ခဲ့သည့်လှုပ်ဆောင်ချက်အမျိုးမျိုးတို့အပေါ်တွင်ကျေနပ်မှုရှိခဲ့သလောအဖြေကထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ပင်ဖြစ်သည်ဤနေရာတွင်သင်တို့အဘယ်အရာကိုတွေ့သနည်းထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဆိုသည်မှာအဘယ်အရာကိုကိုးစားပြုသနည်း
အဘဲအရာကိုသင်္ကေတပြုသည်နီပြီးမြောက်စေရန်သူရည်မှန်းထားသည့်ပန်းနိုင်ကိုပြီးမြောက်အောင်ပြုလုပ်ရန်နှင့်သူစီစဉ်ပြီးသတ်မှတ်ထားသည့်အရာကိုပြီးမြောက်အောင်ပြုလုပ်ရန်ဖျားသခင်ထံတွင်တကိုးနှင့်ဉာဏ်ပညာရှိသည်ဟုဆိုလိုသည်ဖျားသခင်သည်လှုပ်ဆောင်မှုတစ်ခုစီတိုင်းပြီးဆုံးသည့်အခါတွင်နောင်တရခဲ့သလောအဖြေကထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဆိုသည်ပင်ဖြစ်နေသေးသည်တနည်းပြောရလျင်သူသည်နောင်တမရခဲ့ယုံတင်မကဘဲကျေနပ်မှုရရှိခဲ့သည်နောင်တမရခဲ့ပေဆိုသည်မှာအဘဲအရာကိုဆိုလိုသည်နီဖျားသခင်၏အစီအစဉ်သည်စုံလင်သည်သူ၏တကိုးနှင့်ဉာဏ်ပညာသည်စုံလင်သည်သူ၏ဩဇာအာဏာအားဖြင့်သာဤကဲ့သို့သောစုံလင်မှုမျိုးကိုပြီးမြောက်စေနိုင်သည်ဟုဆိုလိုသည်လူသည်လုပ်ငန်းတာဝန်တစ်ခုကိုလှုပ်ဆောင်သည့်အခါတွင်ဖျားသခင်ကဲ့သို့ပင်ထိုအရာကကောင်းသည်ဟုမြင်နိုင်သလောလူသားပြုလုပ်သည့်အရာအလုံးသည်စုံလင်ခြင်းသို့ရောက်နိုင်သလောလူသားသည်အကြောင်းအရာတစ်ခုခုကိုတစ်ကြိမ်တည်းနှင့်ထာဝရအတွက်ပြီးမြောက်အောင်ပြုလုပ်နိုင်သလောပြီးပြည့်စုံသည်ဆိုခြင်းမှာမရှိပေပိုကောင်းသည်ဆိုခြင်းသာရှိသည်ဟုလူတို့ပြောသည့်အတိုင်းပင်ဖြစ်သည်လူသားလုပ်သည့်မြည်သည့်အရာမျှစုံလင်မှုကိုမရောက်ရှိနိုင်ပေသူပြုလုပ်ခဲ့သည့်ရရှိခဲ့သည့်အရာများကကောင်းမွန်သည်ကိုဖျားသခင်မြင်ခဲ့သောအခါဖျားသခင်ပြုလုပ်သည့်အရာအလုံးသည်သူ၏နှုတ်ကပတ်တော်အားဖြင့်ပြင်ဆင်ပြုလုပ်ခြင်းဖြစ်သည်တနည်းအားဖြင့်ထိုအမှုအရာကောင်းသည်ကိုမြင်တော်မူသောအခါသူပြုလုပ်ခဲ့သည့်အရာအလုံးသည်အမြဲတည်သောတရံတစ်ခုကိုခံယူခဲ့ကြသည်အမျိုးအစားအလိုက်ခွဲခြားသတ်မှတ်ခံခဲ့ကြရပြီးပုံသေးနေရာတစ်ခုရည်ရွယ်ချက်တစ်ခုလှုပ်ဆောင်မှုတစ်ခုကိုတစ်ကြိမ်တည်းနှင့်ထာဝရကာလပတ်လုံးအတွက်ပေးအပ်ခြင်းခံခဲ့ရသည်ထို့အပြင်အရာအလုံးအကြားတွင်၎င်းတို့၏တာဝန်နှင့်အရာအလုံးကိုဖျားသခင်၏စီမံခန့်ခွဲမှုအတွင်းတွင်သူတို့သွားရမည်ခရီးသည်ဖျားသခင်အားဖြင့်ချမှတ်ဆုံးဖြတ်ပေးပြီးဖြစ်ပြီးပြောင်းလဲ၍မရပေဤသည်မှာအရာအလုံးကိုဖန်ဆင်းရှင်ပေးအပ်ထားသည့်ကောင်းကင်ဘုံနှင့်ဆိုင်သောဥပဒေသဖြစ်သည်ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဟုသောရိုးရှင်းသည့်လုံလုံလောက်လောက်အတိအမှတ်ပြုခြင်းမခံရသည့်မကြာခဏလစ်လျူရှုခြင်းခံရသည့်ဤနှုတ်ကပတ်တော်တို့သည်ဖျားသခင်ကဖန်ဆင်းခံအလုံးကိုပေးအပ်ထားသည့်ကောင်းကင်ဘုံနှင့်ဆိုင်သည့်ဥပဒေသနှင့်ကောင်းကင်ဘုံနှင့်ဆိုင်သည့်အမိန့်ချမှတ်မှုဖြစ်သည်ယင်းတို့သည်ဖန်ဆင်းရှင်၏ဩဇာအာဏာ၏အခြားသောပြယုဂ်တစ်ခုပို၍လက်တွေ့ကြသည့်အရာပို၍နက်နဲသိမ်မွေ့သည့်အရာဖြစ်သည်သူ၏နှုတ်ကပတ်တော်တို့မှတဆင့်ဖန်ဆင်းရှင်သည်သူရရှိရန်ရည်မှန်းထားသည့်အရာအလုံးကိုရရှိပြီးမြောက်ရန်သူရည်မှန်းထားသည့်အရာအလုံးကိုပြီးမြောက်ယုံတင်မကဘဲသူဖန်ဆင်းခဲ့သည့်အရာအလုံးကိုသူ့လက်ထဲတွင်ထိန်းချုပ်နိုင်ပြီးသူဩဇာအာဏာအောက်တွင်သူပြုလုပ်ခဲ့သည့်အရာအလုံးကိုအုပ်စိုးနိုင်ခဲ့သည့်အပြင်အလုံးကစနစ်ကြပြီးပုံမှန်ဖြစ်ပေါ်သည်အရာအလုံးသည်သူနှုတ်ကပတ်တော်အားဖြင့်အသက်ရှင်ပြီးသေဆုံးခဲ့ကြသည်ထို့အပြင်သူ၏ဩဇာအာဏာအားဖြင့်သူချမှတ်ထားသည်ဥပဒေသအတွင်းတွင်ဖြစ်တည်ခဲ့ပြီးမည်သူမျှလွတ်ကင်းခြင်းမရှိပေဤဥပဒေသသည်ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဟူသည့်အချိန်ခဏချင်းတွင်ပင်စတင်ခဲ့ပြီးဖျားသခင်ကရုပ်သိမ်းသည့်နေ့ကိုမရောက်ခင်အထိဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်အတွက်ဆက်လက်ဖြစ်တည်ပြီးလဲပတ်နေမည်ဖြစ်သည်ဖန်ဆင်းရှင်၏အတုမရှိသည့်ဩဇာအာဏာထင်ရှားသည်မှာအရာအလုံးကိုဖန်ဆင်းပြီးအရာအလုံးကိုဖြစ်တည်လာစေရန်အမိန့်ပေးနိုင်သည့်သူ၏အစွမ်းနင်သာမကဘဲ
အရာအလုံးအပေါ်တွင်စိုးပိုင်မည်အချုပ်အခြာအာဏာကိုကင်ဆောင်ထားနိုင်ကအရာအလုံးအပေါ်အသက်နှင့်ရှင်သန်တက်ကြွမှုကိုအနှင်းနိုင်သည်သူ၏အစွမ်းတွင်ပါထင်ရှားသည်ထို့အပြင်သူ၏အကြံအစီထဲတွင်သူဖန်ဆင်းမည်အရာအလုံးသည်သူဖန်ဆင်းထားသည့်ကမ္ဘာတွင်စုံလင်သည့်ပုံသဏ္ဍာန်စုံလင်သည့်ဘဝတည်ဆောက်ပုံစုံလင်သည့်တာဝန်နှင့်အပီးအပြတ်ဖြစ်ပေါ်တည်ရှိစေနိုင်သည့်သူ၏အစွမ်းတွင်လည်းဖန်ဆင်းရှင်၏အတုမရှိသည့်ဩဇာအာဏာသည်ထင်ရှားသည်အလားတူပင်ဖျားသခင်၏အတွေးများသည်ချုပ်ချယ်ခြင်းများမခံရဘဲအချိန်နေရာသို့မဟုတ်ပထဝီအနေအထားတို့နှင့်ကန့်သက်ထားခြင်းမရှိသည့်သဘောနှင့်လည်းထင်ရှားသည်သူ၏ဩဇာအာဏာကဲ့သို့ပင်ဖန်ဆင်းရှင်၏အတုမရှိသည်ဝိသေသလက္ခဏာသည်ထာဝရကာလမှထာဝရကာလအထိမပြောင်းမလဲတည်ရှိနေမည်ဖြစ်သည်သူ၏ဩဇာအာဏာသည်သူ၏အတုမရှိသည့်ဝိသေသလက္ခဏာ၏သင်္ကေတနှင့်ကိုးစားပြုသည့်အရာဖြစ်နေမည်ဖြစ်ပြီးသူ၏ဩဇာအာဏာသည်သူ၏ဝိသေသလက္ခဏာနှင့်အတူဘေးချင်းရှင်လျက်ထာဝရတည်ရှိနေမည်ဖြစ်သည်